ဂျပန်မှာလေခလေးရှိတဲ့မိဘတွေအတွက်အစိုးရအိမ်ယာတွေမဲရှောက်လို့ရတယ်ပေါ့လေအစိုးရအိမ်ယာတွေကဒီကိုယ့်ကလေးရပါတော့အငယ်ဆုံးကိုယ့်ရဲ့အငယ်ဆုံးကလေးကအသက်16နှစ်မပြည့်မချင်းဒီအိမ်မှာဒီအစိုးရအိမ်မဲပေါက်လိုက်လို့ရှိရင်ဒီအိမ်မှာနေလို့ရတယ်ပေါ့နော်ပုံတာမန်အိမ်နေဆိုလို့ရှိရင်ကျွန်တော်2နှစ်တစ်ခါဖြစ်3နှစ်တစ်ခါဖြစ်စာချုပ်ပြလို့ရှိရင်တန်းတိုးရတယ်ခုဒီအိမ်တွေကတန်းတိုးစရာမလိုဘူးတန်းတိုးကြီးပေးစရာမလိုဘူးပေါ့လေပြီးလို့ရှိရင်ဟိုတာမန်အိမ်တွေငှားတယ်လို့မျိုးလေးကင်းဘာညာစဘောဘာညာဘာဆိုမှမလိုဘူးပေါ့ဒီကိုယ့်ရဲ့အိမ်လန်းစာတစ်လားစာရယ်ပြီးလို့ရှိရင်အိမ်အပေါင်ကြီးထားတယ်အပေါင်ကြီးပဲပြောပါတော့ဒီအပေါင်ကြီးလို့ပဲပြောပါတော့တစ်လားစာရယ်ဆိုတော့စုစုပေါင်း2လစာအိမ်လန်းကဥပမာ9000လောက်ကြာမယ်ဆိုလို့ရှိရင်ဒီ10000 11000 12000ပတ်ဝန်းကျင်လောက်နဲ့ဒီအိမ်မှာနေလို့ရတယ်ပေါ့တစ်ချောင်းနေလို့ရတယ်ပေါ့နော်တစ်လောက်9000ဆို9000ပေါ့အဲ့လိုမျိုးနေလို့ရတယ်ပေါ့ဒီအိမ်ကိုမဲနှိုက်ဖို့ရတယ်အဲ့လောက်ကြီးခက်ခဲမဟုတ်ဘူးဖောင်ဖြည့်ရလဲအဲ့လောက်ကြီးခက်ခဲမဟုတ်ဘူးလို့ရှိရင်တစ်ချက်ရှိတာကျွန်တော်တို့ဒီဝင်ငွေအများများတယ်ပေါ့နော်1040 50 60 90 80အဲ့လိုအများများတဲ့မိသားစုတွေတော့ရှောက်ခွင့်မရှိဘူးပေါ့လေပုံမှန်1030ပတ်ဝန်းကျင်သမားတွေတော့ရှောက်လို့ရတယ်ပေါ့ပထမဆုံးရှောက်ဖို့တက်ပါလို့လဲဆိုလို့ရှိရင် online ကနေပြီးတော့ဂျပန်စာနည်းနည်းလေးဖတ်တတ်ရေးတတ်တယ်ဆိုလို့ရှိရင် online နဲ့ရှောက်လို့လေလွယ်တယ်ပေါ့ online ကရှောက်လို့ရှိရင်ကျွန်တော်နည်းနည်းလေးလောက်ရနည်းနည်းခက်တော့ကျွန်တော် online ကရှောက်တာလည်းနောက်မှပြပြပြီပေါ့နော်အခုလည်းတော့ကျွန်တော်စာရိုက်ကနေရှောက်နည်းလေးကျွန်တော်ပြပြပေးမယ်စာရိုက်ကနေရှောက်မယ်ဆိုလို့ရှိရင်ဘာလို့လဲဆိုလို့ရှိရင်ကျွန်တော်တို့ဒီစာအုပ်လေးပေါ့နော်လေးဝါချီနော်ကိုကစစ်ဆိုတာလေးနော်ဒီစာအုပ်ကကျွန်တော်တို့ကိုလေးထိုင်ရရက်ွက်ရုံဘယ်ရက်ွက်ရုံမှာဖြစ်ဖြစ်ကိုနေတဲ့ရက်ွက်ရုံအနီးနားပေါ့နော်ကိုနေတဲ့ရက်ွက်ရုံမဟုတ်လဲရတယ်ကိုနဲ့အနီးဆုံးရက်ွက်ရုံဘယ်ရုံမှဖြစ်ဖြစ်သွားပြီးဒီစာအုပ်ပတ်တောင်းလို့ရတယ်တိုကျိုမှာ23ခုတိုကျိုမှာရှိရဲ့23ခုလုံးမှာအကုန်လုံးရှိတယ်ဒီဟာတွေမှာဒီစာအုပ်တွေကသွားပြီးတောင်းလိုက်လို့ရတယ်ဒါတွေအကုန်လုံးရှိတယ်နော်ဒီစာအုပ်လေးတော့ယူလာရုံမှာကျွန်တော်မှမလို့ဘူးအိမ်ကမှကိုယ့်အဖောင်ဖြစ်ပြီးလို့စာရိုက်ကနေပို့ဒါပေမဲ့ဖြစ်ဒီကောင်ကစာရိုက်ကနေပို့မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီဟိုပါပေါ့နော်15ရက်နေ့ထိပဲယူဆူမိုရှ်ကိုမီယာ9လပိုင်း15ရက်နေ့ထိနောက်ဆုံးဆို15ရက်နေ့မတိုင်ခင်ပို့ရပါဒီနေ့ကျွန်တော်17ရက်ထိရှိနေကျွန်တော်4ရက်ပဲကျန်တော့တယ်ပေါ့နော်ဒါမြန်သွားတောက်ပြီးမြန်ဖြည့်လိုက်လို့ရပါတယ်ပေါ့နော်ဒီပထမဆုံးပေါ့နော်လို့ရှိရင်ကျွန်တော်မိုစကိုမီချီကူဘန်ကိုဆိုရပါမယ်မိုစကိုမီချီကူဘန်ကိုဆိုတာကကျွန်တော်တို့ဒီရှောင်းမဲ့အိမ်ရဲ့ဒီဘန်ကိုကိုပြောတာဒါကကျွန်တော်မိုစကိုမီကူဘွန်ဆိုတာကျွန်တော်ဒီကျွန်တော်တို့ကမိသားစုကလေးမိဘတွေဆိုတော့ကလေးမိဘတွေဘန်ကိုနောက်မှာတော့ပါတယ်ပေါ့နော်ဒါကကျွန်တော်ထားလိုက်တာဒီလိုင်းပဲကျွန်တော်ဖြည့်ပေးလိုက်မယ်ရေးဖတ်လို့ရှင်ကြာမှာဆိုလို့ဒီနေရာမှာပေါ့နော်040 3439ဆိုပြီးဖြည့်ရမယ်ဒီနေရာမှာပြီးရင်ကျွန်တော်ဒီမှာကျွန်တော်ဒါကတော့လူတိုင်းသိပဲဒါအခုလက်ရှိနေတဲ့လိပ်စာရဲ့ဒီယူပင်ဘန်ကိုဖုန်းနံပါတ်ဒါမွေးလက်ရှိလိပ်စာပေါ့နော်ပြီးလို့ရှိရင်ဒီမှာဒီတိုကျိုကျွန်တော်တို့မြို့ထဲမှာဘယ်လောက်ကြာအောင်နေခဲ့ပြီလဲပေါ့နော်ဂျပန်ကဒါတိုကျိုမြို့ထဲမှာတိုကျိုမြို့ထဲမှာနေတာတစ်နှစ်အတွင်းရှိမှသူ6ခွင့်တစ်နှစ်ကျော်မှ6ခွင့်ရှိတာအဲဆိုတော့ဒီတိုကျိုမှာဥပမာတစ်နှစ်နေခဲ့ပြီဆိုတဲ့နှစ်ဆိုနှစ်3နှစ်ဆို3နှစ်အဲ့လိုဖြစ်ရမယ်ပြီးဒီမှာမွေးတက်ကလေးအတက်ရကျန်တာအဲ့ဖြစ်စရာမလိုပေါ့နော်ဒါကတော့ Zairish Kaku ပေါ့ Zairish Kaku ဆိုတာကကျတော့ဥပမာကျွန်တော်တို့Tokudeki no Ichigo ဆိုလို့ရှိရင် Tokudeki no Ichigo Tokudekazero ဆိုလဲ Tokudekazero ဒါကကျွန်တော်တို့ဇိုင်းနုကစရတဲ့နေ့ရယ်ဇိုင်းနုကကုန်းမနေ့ရယ်ဒါဥပမာဒါအခုလက်ဒီမှာじゃနေမှာကြတော့ကျွန်တော်တို့ဟိုဟာပေါ့နော်ဘယ်နှစ်ယောက်နေမှာလဲပေါ့ဘယ်နှစ်ယောက်နေရမယ့်ဟာဒီမှာဖြည့်အောင်ပြီးရင်ကျွန်တော်တို့ဒီအောက်ကဥပမာထားလိုက်ပါတော့ဒါကတော့ဟိုဒီမိုစကိုမီဖောင်တင်တဲ့လူကအမျိုးသားဖောင်တင်နဲ့ထားလိုက်တော့အမျိုးသားရဲ့ဒါထပ်ဖြည့်စီရမှာတော့ဒီနေရာမှာဒီနေရာမှာအမျိုးသမီးရဲ့နာမည်ပေါ့အမျိုးသမီးရဲ့နာမည်ဖူဒီကနာဒါကတော့အကောင်လုံးသိပြီပေါ့နော်ဒီနေရာမှာရှုပ်တာတစ်ခုတော့ရှိရပေါ့နော်ဒါဟွန်းနင်းဆိုလို့ရှိရင်တော့3တက်လို့ရေးရဒီဟွန်းနင်းဆိုတာဒီဥမာအမျိုးသားကနေလန့်ကြည့်မယ်ဆိုလို့အမျိုးသားရဲ့နေဆိုလို့ဒီသူကဇနီးအမျိုးသားရဲ့ဇနီးဆိုလို့ရှိရင်အမျိုးသားရဲ့ဇနီးပေါ့နော်ဒီအမျိုးသားရဲ့ဇနီးဆိုလို့ရှိရင်နံပါတ်ဖြစ်ရတယ်ဇနီးဆိုပြီးဖြစ်လို့မရဘူးနံပါတ်ဖြစ်ရတော့အမျိုးသားရဲ့ဇနီးဆိုတာဒီမှာကျမဆိုတဲ့ခန်းကြီးပါဒီမှာကြည့်ကျမဆိုတာဒီမှာ7နှစ်ပေါ့နော်ဒီနံပါတ်7ဆိုတာဒီမှာဖြစ်ရမယ်ဒီအောက်မှာဥမာသားနောက်တစ်ယောက်သူ
နံပါတ်3မှာကျတော့သားဖြစ်သားဆိုလို့ရှိရင်သူကနေကြည့်မှာပေါ့နော်သားဆိုလို့ရှိရင်ဒီမှာသားဆိုရင်ဒီမှာသားဆိုတာ29ပေါ့နော်ဒီ29ဆိုတာလေးဘယ်လိုဖြစ်ရမလဲသမီးဆိုလဲသမီးသားဆိုလဲသားဒီကနေလမ်းကြည့်ဥမာအဖေဆိုလဲအဖေအမေဆိုလဲအမေဒီမှာဒီမှာပါတဲ့ဒီဘန်းကိုကိုဖြစ်ရမှာနော်မင်းဒါကတော့ဒါမွေးတက်ကလေးတွေနဲ့အသက်တွေပေါ့နော်ဒါကကြတော့ကျွန်တော်တို့ဒီနန်ကန်ရှော့တကူကင်းကကူဆိုတာကြောင့်ကျွန်တော်တနစ်စာရေးကိုကျွန်တော်ဝင်ငွေပေါ့ဒီတနစ်စာဝင်ငွေကအတွက်နီးရရှုပ်တယ်ခက်အရန်ဆိုတော့ရှုပ်တယ်ဆိုတော့တိုက်ပဲကျွန်တော်ရေးလို့ရပါတယ်ဒါပေမဲ့ဒီမှာရေးတာကမှန်လဲကိစ္စမရှိဘူးဒီတကယ်လို့မဲပေါက်သွားလို့ရှိရင်ဆိုတော့ရှင်းစတင်ရတဲ့အခါကျလို့ရှိရင်ဒီလိုလိုအပ်တဲ့ခါစီနိုးသေးရှောင်းမဲရှော့တွေတောင်းတဲ့အခါကျလို့ရှိရင်ကျတော့အတိအကျတင်ရတာဆိုတော့ဒီမှာမှားလဲအဲ့လိုပြဿနာအရေးတော့မကြီးဘူးပေါ့နော်အဲ့ဆိုဥပမာဒီတနေ့ရဝင်ငွေကတစ်လကို130လောက်ဝင်နေဆိုလို့ရှိရင်တနစ်စာဆိုလို့ရှိရင်320လောက်ရှိတာပေါ့နော်ဒါပေမဲ့အဲ့ကောင်ကိုသူက65လောက်နှုတ်ရသေးတယ်ဆိုတော့တိုက်1200 250အဲ့လိုမျိုးရေးလို့ရတယ်1400လောက်ဝင်လို့ရှိရင်လည်း1300ပတ်ဝန်းကျင်လောက်ပဲရေးလို့ရတယ်ဒါဇနီးဆိုလို့ရှိရင်ဇနီးဥပမာ1060လောက်ပဲအတူရဝင်ငွေက1060လောက်ပဲရမယ်တနစ်စာလုံးရဝင်ငွေက1060လောက်ပဲရမယ်ဆိုလို့ရှိရင်သူက0လို့ဖြစ်ရမယ်ဒီကလေးတွေကြတော့လည်းသူက0ပဲဖြစ်ရမှာနော်ပြီးလို့ရှိရင်ဒီမှာတော့ဖုန်းနံပါတ်တွေပါပြီပေါ့နော်ဒါကတော့လူတိုင်းသိတော့ပါတယ်နော်ဒါအလုပ်ပေါ့အလောက်ကျန်တာကတော့ထူအရင်ဖြည့်စရာမလိုနံပါတ်9ကလည်းဖြည့်စရာမလိုနံပါတ်10မှာကျတော့လက်ရှိနေတဲ့အိမ်ကဘယ်လိုအိမ်မှာနေတာလဲဆိုလို့ရှိရင်ငှားအိမ်ဆိုလို့ရှိရင်ငှားထားတဲ့အိမ်ပေါ့မန်ရှော့ဆိုလဲမန်ရှော့ချင်းတိုက်အပတ်တူဆိုလဲအပတ်တူမှာရေးပြီးလို့ရှိရင်ဒါအခုလက်ရှိနေတာ3DK လား 2DK လားဒါမျိုးလေးဖြည့်ပေးလိုက်အောင်မှာကျန်တာထူမဟုတ်ဘူးပြီးရင်လက်ရှိနေအိမ်ရဲ့ဒီပါပေါ့နော်အိမ်လားစာဘယ်လောက်မီတာရှိဆိုတာရယ်ပြီးရင်ကျွန်တော်တို့ဖြားပြန်ဘယ်နှချက်ဆိုတာကျန်တာတွေကတော့ဒီမှာဆိုလို့ရှိရင်အီမာဆန်ဖြည့်လိုက်ဝိုင်းလိုက်ဒီမှာဆိုအီရဲ့ဝိုင်းလိုက်ပြီးရင်ဒုတိယစာမျက်နှာမှာကျတော့လေအရင်ကမှထူမပါဘူးလို့ရှိရင်အီမာဆန်လောက်ပဲဖြည့်လိုက်ကျန်တာကတော့ကိုနဲ့အဲ့လောက်ကြီးတက်ဆိုင်တာတွေမရှိဘူးပေါ့နော်ဒါပဲပြီးလို့ရှိရင်ကျွန်တော်ဒီနေရာမှာရွေးရမှာပေါ့ဒီမှာမွေးစကိုမချီကိုဘန်ကိုကတော့အရေးကြီးဆုံးပဲဒါပေါင်ဖြည့်တာကတော့ပြီးဒါပေါ့ကိုအခုကစပြီးအင်ရွေးတော့မယ်ဘယ်လိုအင်ရွေးမလဲဆိုတာကျတော့ကျွန်တော်တို့စပြီးတော့ကြည့်မယ်ပေါ့ဒါခဏပေးထားရမယ်နော်ဆိုတော့အခုကလေးနဲ့ပတ်သက်တဲ့ကျွန်တော်တို့အိမ်တွေကဒီစာအုပ်တအုပ်လုံးမှာဒီစာအုပ်ရဲ့အစိမ်းအောင်အကွက်လေးပဲရှိအကွက်လေးမှာပဲပါတယ်ကျန်တာတွေကတခြားဟာတွေပေါ့နော်ဒါကျွန်တော်တို့ကမီတာစုရှိတဲ့ကလေးရှိတဲ့မီတာစုတွေအတွက်ပဲဆိုတော့ဒါဒီအစိမ်းအောင်နဲ့ပဲသက်ဆိုင်တာပေါ့နော်အစိမ်းအောင်နဲ့ကိုကအခုဘယ်ခုမှနေချင်တာလဲချီယောတာခုမှနေချင်တာလားမီနာတော့ခုမှနေချင်တာလားကိုဘယ်ခုမှနေချင်တာလဲပေါ့နော်ကိုနေချင်တဲ့ခုကိုအရင်ဆုံးရှာဥပမာကျွန်တော်ထားတော့ကြားလိုက်ပါကျွန်တော်ဆိုလို့ရှိရင်ကိုတိုခုမှဆိုလို့ရှိရင်ကိုတိုခုဆိုတာရင်ရှာကိုတိုခုထဲမှာကိုက3D ကင်းနေချင်တာလား3D ကနေ 2D ကင်းနေချင်တာလားဘယ်နှခမ်းပါနေချင်တာလဲအဲ့လိုမျိုးရှာလို့ရှိရင်ဥပမာဒါကျွန်တော်ဆိုလို့ရှိရင်မီနာမီဆွနာဆန်ဂျိုမဲဆိုတော့မီနာမီဆွနာဆန်ဂျိုမဲမှာသူကမီနာမီဆွနာဆန်ဂျိုမဲကသူဆိုင်လိုင်းဆိုတော့ဒါဆိုလို့ရှိရင်3DK ပေါ့နော် 3DK မှာအိမ်လမ်းက3500ကနေပြီးတော့အမြင့်ဆုံးအနေဆုံး3500ကနေပြီးအမြင့်ဆုံး9100တိရှိဒါ 3DK ပေါ့နော်ဒါ 3DK ဆိုအခန်း3ခန်းပါမယ်ဒုမဆိုင်ကတစ်ခန်းပါမယ်ပေါ့နော်ဒါဆိုလို့2ယောက် each ခုနကတော့သူMoscow Michiku Bank ဆိုတာဒီမှာပါလာတယ် Moscow Michiku Bank ဆိုတာဒီမှာ0083နာ393133ခွန်393133ခွန်ဆိုတာဟာကိုဒီ3939ဒီနေရာမှာပေါ့နော်393133ခွန်ဆိုပြီးဖြည့်လိုက်အောင်ပဲဒါဆိုလို့ရှိရင်ကျွန်တော်တို့ရဲ့စာဖြည့်ရမှာအကုန်လုံးပြီးသွားပြီပေါ့နော်ယူဘင်းကြောက်ခုကိုစားတိုင်းမှာသွားပြီးလို့ရှိရင်85ရနဲ့တစ်စိကောင်းနှစ်ခုပြပါလို့ပြီးဒီမှာကတ်ရမယ်နော်ဒီ85ရနဲ့တစ်စိကောင်းနှစ်ခုကိုကတ်ရမယ်နော်ပြီးလို့ရှိရင်ဒီတိတ်နဲ့မကတ်နဲ့ပေါ့နော်ကွာမသွားအောင်နည်းနည်းလေးကွာမသွားအောင်ကော်နေကတ်မယ်တိတ်ဟိုလိုတိတ်နေတော့ကတ်လို့မရဘူးပေါ့နော်ဒါပဲပြီးလို့ရှိရင်ကျွန်တော်တို့သူ့အတိုင်းပဲတက်ရက်လေးပြန်ခောက်ပြီးလို့ရှိရင်နောက်ပြီးဒီ site ထဲမှာထည့်ပြီးဒီ site ထဲမှာဒီခုန Moscow Michiku Bank ဆိုတာပြန်ဒီနေရာမှာပြန်ထည့်အောင်မယ်နော်ဒီမှာဖြည့်လိုက်တဲ့ဟာ Moscow Michiku Bank ဆိုတာလေးဒီနေရာမှာပြန်ဖြည့်ပြီးလို့ရှိရင်တော့လိပ်စာရဲ့နာမည်ရဲ့ဖြည့်ပြီးလို့ရှိရင်ကျွန်တော်ဒီမှာလဲ130တန်တစ်စင်းကောင်းကတ်ကျွန်တော်ဒီ
ဖောင်တင်ဖို့အတွက်ကျွန်တော်ဘာလို့လဲဆိုလို့ရှိရင်ဒီ85ရန်85ရန်တန်တစ်စီကောင်းတစ်ခုရယ်130တန်တစ်စီကောင်းတစ်ခုရယ်ဒါပဲကုန်မှာကျွန်တော်ကုန်ကြစီကဘာမှမရှိဘူးပေါ့ကျွန်တော်ဒီ site ကလေးကိုပေါ့နော်ဒီ site ကလေးကိုကျွန်တော်ပို့ပြီးတာနဲ့ဒီလိပ်စာအတိုင်းနော်ဒီကနေပြီးတော့ဒီလိပ်စာကနေပြီးတော့ကျွန်တော်တို့စီကိုပြန်လာပြီးတော့မိုက်ဆီကိုမဲနိုင်ခွင့်ရှိမရှိပေါ့နော်မဲနိုင်ခွင့်ရှိဖြစ်သူအရင်စစ်လိုက်မယ်မဲနိုင်ခွင့်ရှိလို့မဲနိုင်ခွင့်ရှိတယ်โอเคတယ်ဆိုလို့ရှိရင်သူကမဲနံပါတ်ကျွန်တော်တို့ပို့ပေးမှာအိမ်ကိုဒီအိမ်ကိုနေတဲ့ဒီလိပ်စာရဲ့အိမ်ကိုပို့ပေးမှာပေါ့နော်ပို့ပေးလိုက်လို့ရှိရင်ဒီမဲနံပါတ်ကိုယူပြီးလို့ရှိရင်ကျွန်တော်တို့ဘာမှတော့ဆက်လုပ်စီရတော့မလိုဘူးသူကဒီမဲနံပါတ်အတိုင်းပဲဟိုဟာ6လပိုင်းသူကစာရိုက်ကနေပို့ရလို့ဖြစ်တဲ့ကြောင့်မလို့6လပိုင်း18ရက်နေ့6လပိုင်း18ရက်နေ့မှာ6လပိုင်း18ရက်ပေါ့နော်6လပိုင်း18ရက်နေ့မှာကျွန်တော်တို့ဒီအိမ်ကိုဒီအိမ်ကိုစာရွက်လေးရောက်လာဟာကခိလေးရောက်လာနိုင်မယ်မဲပေါက်ရင်ပေါက်တယ်ပေါ့မဲမပေါက်ရင်ပေါက်ဘူးဆိုတော့စာရွက်လေးရောက်လာနိုင်မယ်စာရွက်ရောက်လာလို့ရှိရင်ကျွန်တော်တို့ဘာမှလည်းဘာမှဆက်လုပ်စီရမလို့ဘူးခဏပြန်ဆောင်အောင်ပေါ့နော်ပျော်တော့ရပြီပေါ့လေဒါပေမဲ့ကျွန်တော်တို့ဟိုရှင်းစာတင်ရမှာရှင်းစာရစာရှင်းစာပြန်တင်ရမှာပေါ့နော်ဟိုရှင်းစာပြရတယ်လို့ရှင်းစာအောင်ပြီဆိုလို့ရှိရင်လည်းရက်ခဏပြန်ဆောင်ရတယ်ဒီမှာကျွန်တော်ဒီဖောင်စတင်တာနဲ့အိမ်ပြောင်းတာအိမ်လုံးဝအိမ်ကိုပေါက်လိုက်တဲ့အိမ်ကိုပြန်ပြီးနေရတာနဲ့ဆိုအနည်းဆုံးတစ်နှစ်လောက်တော့အနည်းဆုံးကြာတတ်တယ်ပေါ့နော်ကြည့်လို့အောင်သွားလို့ရှိရင်လည်းကျွန်တော်တို့အနည်းဆုံးသူက10နှစ်နေခွင့်ရှိတယ်10နှစ်ကိုမှဒုတိယကလေးပေါ့နော်အောင်ဆုံးကမှကလေးကျွန်တော်တို့ကလေး2ယောက်မွေးထားတယ်ပေါ့နော်ပထမဆုံးကလေးအခုဆို2နှစ်ကျော်သွားပြီဆိုတော့သူ့အနေနဲ့ကြည့်မယ်ဆိုလို့နောက်ထပ်16နှစ်ပဲတင်းရင်မှနေခွင့်ရှိတော့မှာဒါပေမဲ့နောက်ဒုတိယကလေးကခုမှမွေးတာဆိုသူဒုတိယကလေး16နှစ်မပြည့်မချင်းဒီအိမ်မှာနေခွင့်ရှိတာဆိုတော့အကြာကြီးနေခွင့်ရှိရပေါ့နော်ဆိုနောက်ရမှာအားလို့ရှိရင်တော့ဒီ online ကနေရှောက်တဲ့ဟာလေးတင်ပေးမယ် online ကနေနေရှောက်တဲ့ဟာကျတော့ဘာတစ်ခုကောင်းလဲဆိုလို့ရှိရင်မြန်တယ်ပို့ပြီးတော့မြန်တယ်ဟာကကိတွေပါလေစောင့်စရာမလိုဘူးဟိုပေါ့နော်စောင့်စရာမလိုဘူးဟာကကိတွေပါလေစောင့်စရာမလိုဘူးကိုအောက်လို့ရှိရင်ပေါက်တယ်ဆိုတာနေတက်ပြီးတော့ email ထဲမှာရောက်လာတာဆိုတော့ပို့ပြီးတော့မြန်တာပေါ့လေအမျိုးသမီးကမီးဖွားပြီးတော့ကျတော့အလုံးမလုံးနိုင်တဲ့အချိန်မှာပေါ့နော်အိမ်လန်းကလေးဈေးသက်သာလို့ရှိရင်လည်းဒါမစိုးဘူးပေါ့လေ